ဒီကနေ့ညဟောကြားမယ့်တရားတော်ကတော့ပဋိစ္စသမုပ္ပတ်တရားတော်စပြီးတော့ဟောကြားနာကြခြင်းညွှန်ကြရအောင်တရားနာတဲ့အချိန်မှာခန္ဓာဉာဏ်စအတိလိုက်ပြီးတော့တရားတော်ကိုရိုးရိုးတည်တည်လေးလေးဇက်ဇက်နဲ့နာယုတ်မှတ်သားလိုင်းနာจิตုံးကြရအောင်မမိအောင်မမိအောင် ရင်နှလုံးသားထဲမှာဆွဲမြဲပြီးတော့နေနိုင်အောင်တရားတော်ကိုခန္ဓာဉာဏ်စအတိလိုက်ပြီးတော့ပြည့်စုံကြတဲ့အနာယုတ်မှတ်သားနိုင်နာจิตုံးရအောင်ဒီနေ့ဟောဖို့တရားကတော့ပြီးခဲ့တဲ့ညကဟောခဲ့တယ်ပဋိစ္စသမုပ္ပတ္တရားတော့ဆက်ဖို့ဒီနေ့ဟောမယ်နော်ပဋိစ္စသမုပ္ပတ္တရားကအလို့ကိုအတိခက်နဲ့နေတဲ့အတွက် တဖြည်းဖြည်းချင်းဦးဇင်းတို့မဟာစီဆရာတို့ဘုရားကြီးဟောခဲ့တဲ့အတိုင်းပေါ့ခွဲခြားဝေဖန်ပြီးတော့ဟောနေရတယ်ထက်ကထက်ကလည်းပြောနေရတယ်ကြောင့်တကယ်မကုန်နိုင်ဘူးဒီကနေ့တော့ဒီပဋိစ္စသမုပ္ပတ္တရားနဲ့နေတဲ့အကြောင်းအရှင်အနန္ဒာဤအထုပ္ပတ္တိကိုဖော်ပြပြီးတော့ဟောမယ်နော် တနေ့တော့အခါမှာနဲ့အရှင်အနန္ဒဟာသောတာပတ္တိလှတမဘဂဝင်စားပြီအဲ့ဒီသမဘမှာထနေပဋိစ္စသမုပ္ပါဒ်ကိုဆင်ញင်တော်မူပါတယ်အဝိဇ္ဇာကြောင့်သင်္ခါရတို့ဖြစ်ကြတယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်နေစသည်ဖြစ်ပေါ့ အစမ်းမအဆုံးတိုင်အောင်ဆင်ញင်တော်မူပါနဲ့။ဘုရင်ပြည်ချင်းဟာဘာကြောင့်ရှိရတယ်လဲ။ဘဝအတိဖြစ်လို့ရှိရတယ်။ဘဝအတိဘာကြောင့်ဖြစ်ရတယ်လဲ။ဖြစ်ကြောင်းကံရှိလို့ဖြစ်ရတယ်ဆိုတဲ့အဆုံးမအစမ်းတိုင်အောင်လဲဆင်ញင်တော်မူပါ။အထောတူပဲ။အစမ်းနဲ့အဆုံးမှ အလေရောက်အောင်လဲဆင်ញင်တော်မူပါနဲ့အလေမှလဲအစနဲ့အဆုံးတို့ရောက်အောင်ဆင်ញင်တော်မူပါနဲ့ဒီလိုဆင်ញင်တဲ့အခါပဋိစ္စသမုပ္ပတ္တရားတော်ဟာအရှင်အနန္ဒမှာထင်ထင်ရှားရှားပေါ်နေတဲ့အတွက်မခက်ခဲမနဲ့နဲ့ပဲလွယ်ကူသလိုထင်ရပါတယ်။ဒါကြောင့် အရှင်အနန္ဒကမြတ်စွာဘုရားရဲ့ထံသွားပြီးတော့ဒီလိုလျှောက်ထားပါမြတ်စွာဘုရားအောဘွယ်ကောင်းလှပါနဲ့ဖုရားနဲ့မဖြစ်စဖူးထူးလှပါနဲ့ဖုရားဒီပဋိစ္စသမုပ္ပတ္တရားဟာအလုံးပဲနဲ့လဲနဲ့နေပါနဲ့ဖုရားနဲ့နေရောင်လဲထင်ပါနဲ့ဒါပေမဲ့တပြည့်တော်မှာတော့ ပေါ်လွင်ထင်ရှားပြီးတိမ်တိမ်ကလေးလိုထင်ရပါနဲ့မြတ်စွာဘုရားလို့လျှောက်ထားပါဒီလိုမြတ်စွာဘုရားကမဟေဝအနန္ဒအဝဝဆာဒီလိုမပြောပါနဲ့အနန္ဒမဟေဝအနန္ဒအဝဝဆာဒီလိုမပြောပါနဲ့အနန္ဒလို့မြတ်စွာဘုရားကသာမြင့်တော်မူပါဒီလိုသာမြင့်တော်မူတဲ့စကားထဲမှာ မြတ်စွာဘုရားအရှင်အနန္ဒကိုချီးမြှောက်လိုတဲ့သဘောလဲပါရှုတ်ချမောင်းမဲလိုတဲ့သဘောလဲပါနေလို့အထက်ကထားမှာပြဆိုထားချီးမြှောက်လိုပုံကတော့အနန္ဒသင်ဟာပညာကြီးနဲ့ဉာဏ်ထက်ဒါကြောင့်သင်မှာနဲနဲနဲ့ပတိစ္စသမုပ္ပါဟာပေါ်လွင်လွယ်တဲ့ကဲ့သို့ ပေါ်လွင်တဲ့လွယ်တဲ့ကဲ့လို့ထင်ရတယ်အခြားသူတွေမှလည်းဒီလိုပဲပေါ်လွင်လွယ်နိုင်မယ်လို့မထင်နဲ့ဆိုပြီးဆိုတဲ့ရည်ရွယ်ချက်ဖြစ်ချီးမြှောက်လို့တဲ့သဘောပါဝင်နေပါတယ်အရှင်အနန္ဒမှာပဋိစ္စသမုပ္ပါဒ်ပေါ်လွင်ထင်ရှားခြင်းအကြောင်းက၄ပါးရှိပါနေအဲ့ဒီအကြောင်း၄ပါးက ဘယ်ဟာတွေလဲဆိုလို့ရှိရင်တဲ့နံပါတ်၁ကရှေးရှေးဘဝတွေကစီးပူခဲ့တဲ့ပါရမီ
อุปนิเทศเนี่ยปิสงชินัมเบอร์1ก็สิยะธรรมมิยะธรรมะนิณะนิตยะขันธ์อยู่แค่ผู้ชินัมเบอร์2ก็โตฏฐะบันผิดชินัมเบอร์4ก็อัจฉะอัญญะมะชินสุเนี่ย4บาก็เอ๊ะเนี่ยจองเลบาแท้ก็ชีอุปนิเทศเนี่ยปิสงหมู่ชีอุสอเปล่ามั้ยเนาะ လွန်ခဲ့တဲ့ကပ္ပဒသိန်းထက်ကဘဒုမုတ္တရအမိနောရှိနေမြတ်စွာဘုရားပွင့်တော်မူခဲ့ပါနေခမဲတော်ကအနန္တအမိရှိနေမင်းဖြစ်ပါအဲ့ဒီမင်းရဲ့မြို့တော်ကခန္ဓာဝတိအမိရှိပါဘဒုမုတ္တရမြတ်စွာဘုရားရဲ့ဧကတဝေကနှစ်ပါးကတော့အရှင် เทวีลันเนี่ยอศีตุสันตะโลขอบะอลอัจจุยะหังก็တော့อศีตุมนาโลขอบะปุถุมุตระมัสสะพะยะหะยะหันตะไตอัจฉายะเนี่ยตะกว่าขะเมนอเมญจีโกฉีเหมี่ยวต่ออาภิเตหันตะวะดิเยปิโลมาตะรินตองนิโลมุบาเลเอนิโตงะอศีนันนายะอะลองกะ ပဒုမုဒ္ဒရာမြတ်စွာဘုရား၏ညီတော်သူမနမင်းသားဖြစ်ခဲ့ပါခမဲတော်မင်းကြီးကသားတော်သူမနမင်းသားကိုနဲ့ခန္ဓာဝဏီမြို့တော်မှာယောစနာ80ဝင်းတော့အယတ်မှာမြို့ဇာအဖြစ်ခန့်အပ်ထားပါနေဘယင်ခံခနဲ့သဘောမျိုးပါဒီလိုခန့်အပ်ထားနဲ့အတော်တွင်မှာ အဲ့ဒီနဲ့ပိစံတရိအယက်ကတပုံထတဲ့အတွက်ခမဲတော်မင်းကြီးထံသူကအစီရင်ခံပါခမဲတော်မင်းကြီးကတပုံရံတို့ကိုနှိမ်နှင်းလို့ဘုအမိတ်ပေးလိုက်ပါလေမင်းသားကလည်းအမိတ်အတိုင်းပေါ့တပုံကိုနှိမ်နှင်းလို့ငြိမ်ဝတ်သွားတဲ့အခါ တဘုံရံအင်းငိမ့်သွားပြီးဖြစ်ကြောင်းခမဲတော်မင်းကြီးထံအစီရင်ခံပါအဲ့ဒီအခါဘယင်းမင်းမြတ်ကလည်းနှစ်သက်အာရတော်မူတဲ့အတွက်အမြန်လာရအမိတ်ပေးလိုက်ဒီတော့မင်းသားကသူ့ရဲ့ရဲဘော်ရဲဘက်အမတ်တထောင်နဲ့တိုင်ပင်ဆွေးနွေးပါလေခမဲတော်ကစုပေးလို့ရှိ ဘယ်လိုစုကိုယူသိပါတလဲလို့ဒီလိုတိုင်ပြန်တာအချို့အမှတ်များကဆင်မြင်းယထာတောင်းဖို့နေပေတောင်းဖို့ယတနာခုနှစ်ပါးတောင်းဖို့အကြံပေးကြပါတချို့ကတော့အရှင်မင်းသားတို့ဟာပြည့်ရှင်မင်းမြတ်ရဲ့သားတော်ဖြစ်တဲ့အတွက်ဆင်မြင်းယထာရွှေငွေအစရှိနဲ့ ဥစ္စာယတနာတွေဟာမရှားပါဘူးရလွယ်ပါလေအဲ့ဒီဥစ္စာယတနာတွေဟာရပြည့်ရင်လည်းတနည်းကြလို့ရှင်ရင်စုပ်ပြစ်သွားရမှာကြီးပဲကုနိုလ်ကောင်းမှုကိုယ်တိုင်ယူဆောင်သွားနိုင်ပါနဲ့ဒါကြောင့်ခမဲတော်မင်းကြီးကစုပေးရင်ဘဒုမုတ္တရာမြတ်စွာဘုရားကို ဝါတွင်သုံးလပတ်လုံးနဲ့ပြုစုလုံကျွေးဖို့စုကိုယ်တော်တောင်းယူပါလို့အကြံဉာဏ်ပေးကြတိုက်တွန်းကြပါဒီတော့သူမနမင်းသားကအဲ့ဒီနောက်ဆုံးအကြံပေးချက်ကိုသဘောကျပြီးတော့ကောင်းပြီသင်တို့ဟာငါရဲ့ကရိယာနမိတ်တ်မေဆွေကောင်းတွေပဲဘဒုမုဒ္ဒရာမြတ်စွာဘုရားကိုပြုစုလုံကျွေးဖို့အခွင့်ရယူခြင်းနဲ့ စိတ်ကူးဟာငါ့မှာမူလကမရှိသေးဘူးတင်တို့ကဒီစိတ်ကိုဖြည့်အောင်ဖို့ပေးကြနဲ့ဒီအတိုင်းပဲအခွင့်တောင်းယူမယ်လို့ပြောပါခမဲတော်မင်းမြတ်ထံရောက်တဲ့အခါဝါမြဝန္တာနှုတ်ဆက်ပြောဆိုပြီးတဲ့နောက်ခမဲတော်မင်းမြတ်ကအလိုရှိရာကိုတောင်းဖို့စုပေးပါနဲ့အဲ့ဒီအခါ သူမနမင်းသားကောင်းပါပြီခမဲတော်ဘဒုမုဒ္ဒရာဖရာရှင်ကိုသုံးလပတ်လုံးပြည့်စည်လေးပါးဖြင့်ပြုစုလုံကျွေးလိုပါနေဒီလို
Kao mu piyuto apshin, mimi ibawa gu amyaya aung piyu chenpa ne, ti su gu la pino muwa lo taunso. Ti no, kame no me miya ka, ti su gu no ma pina imu ta no, ne ta cha su gu, lo e taung ba lo piyo ba ne. Shiga, anna vai menwe ha, wara ko ne su gu, pi me lo wong kham jini. Bama su, tau ne ha gu, pi ya. Mepiya, mangga no tesa zaga shiya, dajau menaga, tilo acakai mido piyoba, kameno, yemi gua soya ne meno ma, pi me sule zaga nai matiwe, zaga ne miu shi kau madala, tano tau ne tisu gura, pi no muba, tacha su gua lo me shi balo, acakai mido piyone. Tino, minjima. Menyinta ne atwe, priya ne dilo da piyoyando. Tano, miyaswabhiya ya sego tipu khenne, ngaga pipi me lupiya ga lo me shibu. Tita, machwa lobu solo shiyin, penema matanai bulo dilo priya ne piyoba. Tino, minna ga kauma vina. Miyaswabhiyaya se alogo chanot tiya ang chyoza pa me lo pyo bhi lo phaya dhangu twaba ne chao no yao de chen Miyaswabhiyaya ga Swampong pe bhi lo gana kunina go vene no mune akha pshipa gana kunina isu no Miyaswabhiyaya tarendo no mune tina chao no va No, dilo, gana kuni dai dhamma, tabandi chanasa, tarento ni no mukha pshene atwe. Tumana mendaha, siwe zauma, shini jani. Yahano miya tan chinka bhile, miya swabhiya a, umyo gweya aune, saunya pepo, yautha taumbamba ne, dido. Yahano miya ga, mendagale ngaloha. Miyaswabhiyago aloshi nainokana ma twaya kumyo po akwimaya bho Tumana thena akwiya nelo yoja vane ajao Tumana thitan twabhiro phiyago kumyo kweya saunya pepo taumpa Dino Tumana thena minnagli la laike lo kho saun twabhiro Gana kunitai Parawong kho ne ticha wengle twe ma thabi ne. Gana kuni na chaombo tatwa ba ne. Tumana me na ha phya go phu myo ya la yao ni na chaongo le. Miyaswa phya go yao tha ba ne. Miyaswa phya le. Tumana khenjin pe ne phya ni ya ma thai na mo bhi. Apua myo khama ne. Tumana mena ya, miyaswa bhiya go. Shikho kato de akha, mena baya chenga yao la dele lo miyaswa bhiya ga medo muva. Tino, tumana mena ga, miyaswa bhiya, gana kunita go vimbi ka zaga ga yao ba ne bhiya. Tumana thima dhava, tachayahan no nviga no, ngano ha, Lo shi nai no khanna ma Miyaswa bhiya go phyu phu miyo kwe Maya nai mu lo pyo bhi Tumana te ta se lo lai java ne Tumana te ga no Takho ni liyao yau ne Miyaswa bhiya go phu miyo kwe ya ao Dabhi do a Sao yu bhiwa ne paya Tumana te ha Miyaswa bhiya tadana do ma Allo, achuawe ha tuva ne Diya daima madala miyaswabhiya lo niyao ba ne Allo, achuawe ne mathe pshe chao miyaswabhiya ga maito muva Pelo amugo piyo ye miyaswabhiya no i Tadana no ma Pilo achuawe ne poko tu pshe nai madala miyaswabhiya lo niyao ba ne Allo, da na go le piyo Tila go le sauti, ubo go le chitou ye, dilo achuang wende,
Pogo to Pianine at Jango, Yasa Viaga made of Mubani. Yasa Via de Bindoha. I sent to Mana Tilova, now Pino Mumi, Piada Suya, Tadana Doma. A two? Joan Wayne Pogo Pia Valo Nem, Edilo Pianine, Kuno Kamo Nego, Sibu, Yusu Lovane, Shimaya. ဒီပြေနှွေရထာနာမှာသုံးလတရင်ဝါကပ်ပြေမြတ်စွာဘုရားတရင်သုံးနေတော်မူပါဘုရားလို့သူကပင်လျောက်ပါနေနမမတ္တဘုကောင်းနေနော်မြတ်စွာဘုရားကသူမနာမင်းသာပြရအရကိုကြွသွားလို့အကျိုးရှိမည်မရှိမည်ကိုစင်ကျင်တော်မူပြီးအကျိုးရှိမည်ကိုမြင်တော်မူတဲ့အတွက်သူမနာမင်းသာမြတ်စွာဘုရားတို့ဆိုတာ စေညေယယထာနာမှာမွေတျောကြနေလို့မိတ္တမူပါနေအဲ့ဒါပင်လျောက်ချက်ကိုမြတ်စွာဘုရားကလက်ခံတော်မူတာပါတိတော့သူမနာမင်းသားကတပြည့်တော်သိပါပြီဖုရားနားလဲပါပြီဖုရားလို့ဝါမြဝန္တာလျောက်ထားပြီတော့တပြည့်တော်ရှေ့ဥစွာသွားနေပြီတော့ကျောင်းတော်ကိုဆောက်လုပ်စေပါမယ် တပြည့်တော်ထမ်းမှလှုပ်လှုပ်ပြီးပြည့်တဲ့အခါကျတော့မှတပြည့်တာဝေကယဟန္တသိနေတကွမြတ်စွာဘုရားကြွလာတော်မူပါလို့ပြည့်လျောက်ပြီခမဲတော်မင်းကြီးအားပြည့်လို့ရတဲ့အကြောင်းပြန်ကြားပါနဲ့မြတ်စွာဘုရားကြွလာတဲ့အခါချမ်းချမ်းသာသာနဲ့တည်တင်းသုံးရွဲ့လန်းခီးတနည်းရောက်မှ ယုစနာတယုစနာနဲ့ကြောင်းလိုက်တဲ့ခုတစ်ခုဆောက်လုပ်စီပါနဲ့ယုစနာ320ဝေးနဲ့ဆိုတော့ကြောင်းလိုက်ပေါင်း320ဆောက်လုပ်ရမှာပေါ့မိမိနေရာမြို့ကိုရောက်တဲ့အခါကျတော့တဲ့တန်ကန်တော်တသိန်းနဲ့တကွမြတ်စွာဘုရားတည်တင်းသုံးရအတွက်သူကျွဲ့တူဦးရဲ့ဩပနတ်ခေါ်တဲ့ဦးရင်ကြီးကိုအဖိုးတသိန်းနဲ့ဝယ်ယူပြီး တသိန်းနဲ့ကြောင်းဆောင်ကြီးကိုဆောက်လုပ်စေပါနဲ့ယဟန်တော်မြတ်တရင်သုံးဖို့ကြောင်းအဆောက်အုံကြောင်းအဆောက်အုံတွေကိုလည်းဆောက်လုပ်စေပါနဲ့ဒီလိုဆောက်လုပ်ပြီးတဲ့အခါကိစ္စအလုံးပြပါပြီမြတ်စွာဘုရားကိုကြွဖို့အယောက်ပေးပါလို့ခမဲတော်မင်းကြီးထံကြောင်းကြားလိုက်ပါနဲ့ခမဲတော်မင်းကြီးကမြတ်စွာဘုရားကိုဆွမ်းကပ်ပြီး သူမနာမင်းသားကကြွလာတော်မူရန်ပင်လျောက်တဲ့အကြောင်းအသိနှစ်ယောက်ထားပါနေအဲ့ဒီအခါမြတ်စွာဘုရားဟာတပြည့်ယဟန်တသိအချံရနှစ်တကွာနဲ့ကြွချင်တော်မူပါနေနော်လမ်းတစ်ယောက်လမ်းတစ်နှစ်ယောက်လုံးမှာတယုစနာတယုစနာတကြောင်းစီဆောက်လုပ်ထားတဲ့ကြောင်းတွေမှာတညတညတရင်သုံးပြီးတော့တက်တက်တာတာ ကြွတော်မူပါသူမနာမင်းသားလေတဲ့လူလူပရိသတ်များစွာနှင့်တကွတယုစနာအထိခရီးဦးကျိုးစုံပြီးပန်းနေတဲ့စာနေတို့ဖြစ်ပူဇော်လျက်တခန့်တနာပေးဆောင်ပါနဲ့ကျောင်းတော်ကိုရောက်တဲ့အခါဒီလိုလျှောက်ထားပြီးတော့ကျောင်းတော်ကိုလှူတန်းအနှင်းပါတတတဟတေနမေကိတံ တတတဟတေနမပိတံသောဘနနာမဥဇနံပတိကနမဟာမုနိမဟာမုနိယဟမြအစ်ဖြစ်တော်မူသောမြတ်စွာဘုရားမေအကျွန်ုပ်သည်တတတဟတေနတသိန်းသောအတပြံငွေဖြင့်ကီတံဝေယူထမ်းအပ်သောသောဘနနာမ ချစ်ခင်ဘွယ်တင်နေပေစွာသာယာ၍သောပနအမည်ရှိသောဥဇဏံတိပွေစုံစွာရိစ္ဆာယာနှင့်ဂျိတအေးမြဆိုင်ငိမ့်လှ၍ပဒနာတိလျောဥယင်တော်ကိုပတိကနလက်ခံတော်မူပါအရှင်ဖုရားတတတဟတေနတသိန်းတော်အတပြဖြစ်မပိတံ ဆောက်လုံးအပ်သောကြောင်းတော်ကိုပတိကနခံတော်မူပါအရှင်ဘုရားလို့ဒီလိုလျှောက်ထားပြီးဥယျာဉ်နဲ့ကြောင်းတော်ကိုလှူလိုက်ပါနဲ့
ဤစကားထဲမှာစဉ်းစားကြအချက်တစ်ခုပါနဲ့ဘာလဲဆိုတော့ကျောင်းတော်ကိုငွေတသိန်းနဲ့စောက်တယ်ဆိုတာရဲ့ငွေတသိန်းနဲ့စောက်တယ်ဆိုတာရဲ့မြတ်စွာဘုရားနေတကွယဟန်တသိန်းနေဖို့ဆိုတာရဲ့တည့်ချက်ပါယဟန်တသိန်းအတွက်တသိန်းနံကျောင်းဆိုတော့တပါတပါအတွက်တချက်တချက်တန်တယ်လို့ဒီလိုတည့်လို့တွက်လို့ရပါတယ်ဒါတော့တချက်တန်မြတ်နဲ့တပါးနေလောက်တယ်တော့နေရဖြစ်နိုင်ပါမလားလို့စဉ်းစားွယ်ရှိနေပါဒီနေရာမှာဒီလိုယူရင်သိပါလိမ့်မယ်တဲ့တသိန်းနံကျောင်းဆိုတာကကျောင်းမကြီးကိုရည်ရွယ်တယ်တပန်းနေကျောင်းနှစ်ပန်းနေကျောင်းစသည်ဖြင့်အခြားကျောင်းငယ်ကလေးများလည်းရှိနေတို့တော့အဲ့ဒီကျောင်းငယ်တွေကလည်းစာမဖွဲလောက်လို့ပေါ်မပြထားဘူးလို့ယူရင်သိပါလိမ့်မယ်နဲ့အဲ့ဒီလိုကျောင်းတော်ကိုလှူပြီးတော့သူမနံမင်းသာဝါကတ်တဲ့နေ့မှာမိမိသံမယားတွေအမတ်တွေကိုခေါ်ပြီးတော့ဒီလိုအမိတ်ပေးပါမြတ်စွာဘုရားဟာငါတို့ကိုငဲ့ညာတနာတော်မူတဲ့အတွက်ငါတို့ရဲ့တောမြို့အရာကိုကြွလာတော်မူပြီနဲ့မြတ်စွာဘုရားလှူဒန်းတဲ့စွမ်းသင်္ကန်းစမ်းတော်ပစ္စည်းကိုလေးပြုတော်မူကြဘူးจิตုံးနဲ့ကိုจิตတရားကိုလည်းလေးပြုတော်မူကြနဲ့ဒါကြောင့်မြတ်စွာဘုရားจิตနဲ့တော်မူအောင်ပฏิပတ်နဲ့ပူဇော်ခြင်းနဲ့ဒီလိုပူဇော်ခြင်းနဲ့အတွဲငါဟာခါဝတ်နဲ့ကိုယုံနှစ်ထည်မြတ်ကိုလည်းဝတ်ယုံပြီးစေဘာတိလာနဲ့ဘုရားကျောင်းတော်မှာပဲနေမယ်ဒီကနေ့လူနန်းကျွေးမွေးနေနေအတိုင်းပဲဝါတွင်သုံးလပတ်လုံးယဟန္တာတသိအဝတ်မပြတ်စေပဲတင်တို့လူနန်းကျွေးမွေးပြုစုကြရမယ်လို့အမိတ်ပေးပါနဲ့နော်ဒီနေရာမှာမြတ်စွာဘုရားဤတရားအလေးပြုပုံကိုဝတ္ထုကြောင့်ကလေးတစ်ခုနဲ့ပြရအောင်မယ်နော်တချိန်ကနဲ့မြတ်စွာဘုရားဝါစုဥမာနယ်လဲဒေသစာရေးကြွရံအတွက်တန်ခါတော်များနဲ့တကွဇေနဝန်ကျောင်းတော်မှာထွက်တော်မူပါနဲ့အဲ့ဒီအခါမှာမြတ်စွာဘုရားကိုကောသလမင်းကြီးကရောအနာတပိဋကထေကြီးကရောအခြားတက္ကတကမတွေကရောမကြွဖို့အာမြင့်မြောက်ထားကြပါဘဒုမသားလို့မရဒါကြောင့်အနာရပိန်တထေကြီးဟာစိတ်မချမ်းမသာဖြစ်ပြီးတော့မှိုင်နေတယ်။အဲ့နာကိုမြင်ရလို့တထေကြီးရဲ့ကျော်မပုံနာကမင်းတော်တထေကြီးကမြတ်စွာဘုရားအဒေသစာကြီးမကြွားဖို့ဟျောက်ထတောင်းပါနဲ့မရတဲ့အတွက်ဒီဝါတွင်ဒီဝါတွင်သုံးလပါလို့မြတ်စွာဘုရားကိုယ်တော်တိုင်ဟောတဲ့တရားကိုလည်းနာရတော့မှာမဟုတ်တော့ဘူးဘုရားအမှုရှိနေတန်ခါတော်အလိုရှိနိုင်လူတန်းရမှာလည်းမဟုတ်တော့ဘူးလို့စဉ်းစားနေတဲ့အကြောင်းကိုပြောပါဒီတော့ပုံနာကအရှင်တေကြီးမြတ်စွာဘုရားကိုပြန်ကြွလာအောင်ကျွမ်းလျောက်ထားပါမယ်လို့ပြောနေမြတ်စွာဘုရားပြန်ကြွလာအောင်နင်းတတ်နိုင်လို့ရှိရင်နေ့ကိုကျွမ်းဖြစ်မှလွတ်စေမယ်လို့တထေကြီးကပြောနေဒီတော့ပုံနာကကဗျာကရလိုက်သွားပြီးမြတ်စွာဘုရားကိုပြန်ကြွရန်လျောက်ထတောင်းပန်ပါနဲ့မြတ်စွာဘုရားကပုံနာသင်ဟာသူတပါးကိုမှီပြီးအသက်မွေးနေရတဲ့အစီအပကျွမ်းမဟုတ်လားငါပြန်ကြွသွားရင်နေကငါကိုဘယ်လိုကျေးဇူးပြုမှလဲလို့မေးတော်မူပါနဲ့ဒီတော့ပုံနာကဒီပြင်းတော်မှမှလူစရာမရှိဘူးဆိုတာမြတ်စွာဘုရားသိတော်မူပါနဲ့ဒါပေမဲ့မြတ်စွာဘုရားပြန်ကြွလာပြီးစေတဝန်ကျောင်းမှာဝါကတ်တရင်သုံးတော်မူပါနဲ့ယင်ဒီပြင်းတော်မှတရဏဂုံသုံးပါးနဲ့ငါးပါးတိလမှာတည်ရပါလိမ့်မယ်ဖရာလို့လျှောက်ထားပါနဲ့ဒီအခါမှာမြတ်စွာဘုရားကကောင်းပေစွာကောင်းပေစွာပုံနာလို့သာဓုခေါ်ပြီးတော့ပြန်ကြွတော်မူကစေတဝန်ကျောင်းတော်တို့ဝင်တော်မူပါနဲ့နော်ဒီလိုပုံနာရဲ့
song yue jie jiao miya sua piya ga piyan jua la bi si ne wo jiao no ma ve tren tong no mu le su de a jiao ha a lon tin sha jiao jiao toa ba anada bai na thi ji ga le aya wan ta sua ne pou na go jiu a phi ma lo se bi tami a phi ne mue sa tha ba le da jiao pou na ha jiu ma ba wa ga che chin be ta thi tami phi toa The Tedemi Pieno, a Sasa Ayaya, my Lola Dago, Twa Loya, Twa Nine, Pu Loya, Pu Nine, Go Go Go, Kua Suya, and I got a Chandaba. She Paramine, Pizzo Nigale, a Chandaba. Dia Chandaba, Japona, Miaswa Via, Tadanando, Windy, Yahame, my Pubane, Yahame, my Pubi, we better Nadiago. I told Lo Yona Pshibya Gomine Udiya Bayanya Pshini Ne Akama Nyasa Bayaga Mimi Nimiya Niyama Yong Chino Go Lobye Dilo Apidya Hono Mubane Pone Puriti Tadama Hanto Panarato Yata Paripounaya Yinyaya Daukhatan Kritati Pouni Chitami Pouna Panarato Titi Yesi Sengaya Miaunina Potwino Sando Lamini Uriti Yata Wainwain Titi Alom Piezo Libidakeno Tawon Tendi Tadama Vipadana di huto tura gaudiyago Pure ti pure hi Tindim ki au ato lai balo Pienya ya vipadana pienya ariya me pienya ni Paripona ya piezo lado Dokha tanda Vosinya yi aso apaya jago Krita mi piu naim bilatalo Dilo apitiyago hodo mubani Yaku gala male, kamatansi anwega, yogi ya chenego, mimi no swana in the mia, apizaga, pioya. Pona teri mando, mia swabiaga, api, hobione, eni gantago, jana yandia soma, arhata mapogo, yavi, yahana map, chetwavane, eni, pona teri. Yana mapchini ati, a chum yam yego, mieno mulatwe, nyasab yaha, diyago a lepu vido. Tida saye chuami kizingo pshepin, pona yam yauta tombanja atai. Sida won chow no mapian let rento no mukedawe, edaha, nano nyasab yaye, tama krupshipo. Diya a lepu po, no? Tati taraka de kuba. A chano, miaso viale, dilo chive diago, lipu do muja. Tajao, tumana menaga lene, diago, lipu no mune, miaso via. Aya chinando, museatue, kuninga pioke de atai. No, ainu ainamia ne amma miago, madhabi no, ka wone, kuyo wone temia. Yo yo le wo yo ba ne wo ye ye twi ko do atha ga di niya ma pho pya ma cha wo wo phyu sin je so yin le no pho lu do pyu lout de lo so ya ma po phan ye so ne awo so yin do ye ti pyu lout de lo so ya ma po ae di lo awo na the mya wo yo mi no se ba di la ko sau ti le ye phaya chang do ma ba ni ba ne No, chao no ma ni ne so bi me, te cha ma ni da ma ho ku. Miya swabiya ya lo jwe pshe ne, tu ma na ma te ya ni ma ve ni ne, di lo ne vi no. Tu ma na ma te, miya swabiya wo ji wo nghe piu po, ye ye ni ni si ka po ni go, le la chi nyo ni va ne, di lo le la ne ye. E ni tu ma na, Hello, now I come up here. I know a few people here. I know a few people. So, download it.
เนาะไส้สันดานนี่เปลี่ยนเปียสว่าขึ้นนี่บาเนี่ยเจ้าว่าจุขันนี่มาเอ็งโอเปลี่ยนพี่คนเนี่ยปัดลงเนี่ยอลนจี้เจเนี่ยอตุวะจี้กูปิ่ลุบไปคนเนี่ยเหมี่ยวนี่มาตะไถน่อยะหันน่อโลอาติสีวะไรติงกันต้องแท้จีหลูพี่น่อติโลสุตองมาเนี่ยเมษวะพะยาตะบี้น่อฮะ ยุสนาติยะเนเสสิเนขยีลันตะเนียวลงมาตะยุนาตะยุสนาเลยเจ้าได้ตะคูสิซ้อลุหลุดันนิมะสะบิยะคูตะไถน่อยะหันโลอาติสีวะไรติงกันต้องแท้สิหลุดันสักกะติอะทิเมียสวนอหลุดันน่ะก้าวมุฤโกปิゅบาเนก้าวมุฤโกปิゅดันฮะ ลุเมสีใจนะเมสีใจตะจาเมสีใจเปมาเมสีใจเนี่ยด้วยมะหุบาเอนี่โลกีสีใจฤโกตองดาภิปิゅดะมะหุบาสินเสมาเนาะญัสวะพะยาอิอโลอจ้วยอภิเษกโตองดาภิปิゅจิ้นผิดบาเนติก้าวมุอปองจอกตะเปนเนาะฮะ นาวอคันนะมัสสะพะยาอิอโลอจ้วยตุมนะเทแก่โนตะสุโลพะยาศีอิอโลอจ้วยผิยะบาสิพะยาโลตีจิงาบาผิโยติสวะตวะชิคูปิโดสุปันไลเอติยะคันมาปะโดมุตระมัสสะพะยากะอนาคตันตัญญะเนสิญญินโนมุบาเนตุมนะเมนตาเยสิอโลหะจี้เจเน ปิสุมาลีลาไม่ปิสุมะชิมาลีลาโลสิญญินโนมุปิโนมุขฌปิสุมะสุดาโกเมนโนมุได้อั่วติโลสุปิโนมุบาลิอิสินังปัตถินันตุงชันตัปปะเมวะตมัยสตุตัปเปปุริณตุติงกะปอสันโนปานะระโตยะถาตุชันติอิอิสิตังปัตถิตัง โลละตองนะตะเมียนีตัปเปเมวะอะลุงสงเป็นเยตมัยสตุปี้สีปี้สงสินะดีตัปเปอะลุงสงนองติงกัปปะติงอีก้าวเมตตออาจารย์สีโนลีสันโดปานะระโตยะถาติฐิยะสีเสงายะนิไนปอถวินโนละปิวงเกโนปุริณตุโลลิติมะชิยะออง ยีวะสีกุลณีติโลเมษวะพะยาก็สุปี้ไล่ได้คําตุมนะเมนดาฮะอะโลว้าเหมี่ยวกว่านอกตะนี้มาเวกอธมะพะยาอีตะเป็ดติงกันมะก็อยู่ซอมนี้พะยานอกก็ไล่เนียะโนมะโลดองผิดเนี่ยเนาะเอนี้บวชก็ซ้าพี่เนาะบวชตะเต็งกาลปัดโนปารมีหน่วยผิดจิลาแค่บาเนี่ย 950ปัดတွေထဲမှာဖရာလောင်းနဲ့အတူတကွပါရမီဖြစ်ပဲဖြစ်ခဲ့တယ်ဘဝများစွာရှိတခန္တရာမှာဖရာလောင်းကမင်းဖြစ်ပြီးအရှင်အနန္ဒလောင်းကအမတ်ဖြစ်ခဲ့တခန္တရာမှာအရှင်အနန္ဒလောင်းကမင်းဖြစ်ပြီးဖရာလောင်းကအမတ်ဖြစ်ခဲ့တခန္တရာမှာဖရာလောင်းကလူဖြစ်ပြီး အရှင်နန္ဒအလောင်းကလူဖြစ်ပြီးအရှင်နန္ဒအလောင်းကနတ်ဖြစ်ခဲ့တရားဖြစ်ခဲ့တခန္တရာမှာညီအကိုဖြစ်ခဲ့ကြဒီပုံဒီနေဖြစ်တူနဲ့တူယင်းယင်းနီကူညီပဲဖြစ်ပြီးတော့ပါရမီတွေကိုဖြည့်ကြည့်လာခဲ့ပါလေနော်ဒီလိုကပ္ပတသိင်္ဂလပတ်လုံးပါရမီတွေကိုဖြည့်ကြည့်ပြီးတော့ယခုနောက်ဆုံးဘဝမှာ သုဒ္ဓတနမင်းကြီးရဲ့ညီတော်အမိတော်ဒနရဲ့တာဖြစ်လာပါနဲ့မြတ်စွာဘုရားရဲ့ဝံဝဲညီပေါ့ဒါကြောင့်ညီတော်အနန္တလို့ပြောဆိုနေကြပါမြတ်စွာဘုရားကဗာယနတိမြို့အနီးမိကဒဝုံမှာပထမဝါတရင်၃ပြည့်နဲ့တရင်၃ပြည့်နဲ့နောက်ဥရဝေရ၃ ยะเตตะทองโกฉุดดอมุบาเอนี่ยะเตตะทองกาผิดลาจาเนยะยะหานะตะทองเนยะสะโจปีโกจั่วหนอมุบาเนเอนี่ยะสะโจมาตะเรนตองนี่ไข
ကမေနောသုဒ္ဓတနာမင်းကြီးကဆေလှော့ပြီးပြီးနဲ့အတွက်ကပိလဝုတ်ပြီးကိုကြွတော်မူပါနေကပိလဝုတ်ပြီးမှာနေတိတလောတရင်သုံးနေတော်မူပြီးပြန်ကြွသွားတဲ့အခါယေတော်နန္ဒမင်းသားကဗတ္တိယအနုရုဒ္ဓအစရှိတဲ့တာဂေဝေမေနာတို့နဲ့တကွဖျားရှိတော်မူရာအနုပိယနိဂုံကို ရောက်အောင်ရွာရောက်ပြီးတော့ယဟန်ပြုခဲ့ပါနဲ့။ယခုပြောခဲ့တဲ့အတိုင်းရှင်အနန္ဒမှာကပ္ပတသိဋ္ဌမဆပြီးဖြစ်စီဘူးခဲ့နဲ့ရှေးဥပနိတယပါရမီကုတော်တွင်နဲ့ပြည့်စုံတဲ့အတွက်ကြောင့်သူတစ်ပါးမှာအတိခက်နဲ့နဲလှနဲ့ပတိစ္စသမုပ္ပါဟာသူ့မှာတော့လွယ်ကူပေါ်လွင်တဲ့ကဲ့သို့ထင်ပါနေ။ဩနောက်ပြီးတော့ အရှင်အနန္ဒမှာတိဋ္ဌဝါသဆိုတဲ့ဆရာများထံမှာနေပြီးတော့ဤနိတယခံယူခြင်းဆိုတာနဲ့လည်းပြည့်စုံပါနဲ့။တိဋ္ဌဝါသဆိုတာစိတ်ကံတစ်ဖက်ဖြစ်နေဆရာသမားတို့ထံမှာနေခြင်းလို့ဒါရအဓိပ္ပာယ်ရပါတယ်။ဆရာများထံမှာနေခြင်းဆိုပေမဲ့နေုံတတ်တတ်တော့မဟုတ်ဘူး။ အဲ့ဒီဆရာသမားများထံမှာတင်ယူခြင်းနာယူခြင်းအနဲ့အဓိပ္ပာယ်မေးမြန်းခြင်းနှုတ်သက်ဆောင်ထားခြင်းတို့ကိုနော်ဆိုလိုရင်းဖြစ်ပါတယ်။အရှင်အနန္ဒဟာခုနေကပြောခဲ့တဲ့အတိုင်းကပ္ပတသိက္ကလအတွင်းမှာဆရာများထံတွင်ဤနိတယခံယူခဲ့ဘူးတဲ့အတွက်ကြောင့်လဲအရှင်အနန္ဒမှာပတိစ္စသမုပ္ပတ္တရားဟာ လွယ်ကူပေါ်လွင်သလိုထင်နေပါနဲ့။နောက်ပြီးတော့အရှင်အနန္ဒဟာခုနေကပြောခဲ့တဲ့အတိုင်းအရှင်ပတ္တိယအရှင်နုရုဒ္ဓတို့နဲ့တကွာယဟန်ပြုတ်ပြီးတဲ့နောက်များမကြာမီပေါ့ဓမ္မကတိကအယမှာဣတရေယနဲ့အရှင်ပုံနမထေထံတရားနာပြီးသောတာပန်ဖြစ်တော်မူခဲ့ပါနေ။ အဲ့ဒီလိုတရားနာပြီးသောတာပန်ဖြစ်တဲ့အကြောင်းကိုအရှင်အနန္ဒကိုနိုင်ဒီလိုဟောပြထားပါနဲ့။ဟောပြပုံကတော့အခန္ဓာပါးမှာအရှင်အနန္ဒကယဟန်မြတ်ကိုဒီလိုပြောကြားပါနဲ့။ငါရှင်တို့မန္တာနီဣသားဖြစ်တဲ့အရှင်ပုံနာယဟန်တိဖြစ်တဲ့ငါတို့အားကျေးဇူးများအောင်ဆောင်ရွက်တော်မူပါပေနဲ့။ သူဟာငါတို့အားဒီလိုဩဝါဒပေးတော်မူပါနဲ့။ငါရှင်အနန္ဒငါဖြစ်ပြီငါတတ်တယ်ငါမြတ်တယ်စတယ်ဖြစ်ဒီလိုသင်ခြင်းဟာဆွဲမေ၍တာဖြစ်တယ်မဆွဲမေပဲမဖြစ်ဆွဲမေ၍တာဖြစ်တယ်မဆွဲမေပဲမဖြစ်ဘူးတဲ့အဘယ်ကိုဆွဲမေ၍ဖြစ်တယ်လဲဆိုလို့ရှင်ရင် ယုတ်ကိုဆွဲမိ၍ငါဖြစ်သည်ဟုထင်သည်ဝေဒနာကိုဆွဲ၍တင်ညာကိုဆွဲတင်ညာကိုဆွဲမိ၍တင်္ခါရတို့ကိုဆွဲမိ၍ဝိညာဉ်စိတ်ဝိညာဉ်ကိုဆွဲမိ၍ငါဖြစ်သည်ဟုထင်သည်။ငါရှင်အနန္ဒဥပမာဖြစ်ပြရရင်ဖီးလိုက်ပြင်းစင်းလေးရှိနေလုံမပြိုဖြစ်စေ လူလင်မျိုးဖြစ်စေစင်ကြယ်တဲ့မှန်နဲ့မှဖြစ်စေကြည်လင်တဲ့ရေခွက်ထဲမှဖြစ်စေသူဤမျက်နာရိတ်ကိုကြည့်လို့ရှိရင်ကြည်လင်တဲ့မှန်ကိုဖြစ်စေရေကိုဖြစ်စေဆွဲမိ၍နာလျင်မျက်နာရိတ်ကိုမြင်ရနေငါရှင်အနန္ဒထို့အတူပင်ငါဖြစ်သည်ငါတတ်သည်ငါမြတ်သည်စသည်ဖြစ် ဒီလိုထင်ခြင်းဟာယုတ်ကိုမှီ၍တာဖြစ်သည်ဝေဒနာကိုတင်ညာကိုသင်္ခါရတို့ကိုစိတ်ဝိညာဉ်တို့ကိုမှီ၍တာဖြစ်သည်မမှီဝဲပဲမဖြစ်တဲ့ဒီနေရာမှာဆိုလိုရတူကြောက်ကတော့နာပဲငါတတ်တယ်ငါမြတ်တယ်ငါလှတယ်စသည်ဖြင့်တာယံတိတ္တနဲ့တဏ္ဏအထင်ကြီးနဲ့မာနာ အယူမှားတဲ့ဒိဋ္ဌိဆိုတဲ့ဒီတရားသုံးပါးဟာမျက်စိနဲ့အစင်းနားနဲ့အတန်ဆန့်သောရုပ်ကိုဆွဲမိပြီးတော့လည်းဖြစ်တယ်အကောင်းအဆိုးခံစားမှုဝေဒနာကိုဆွဲမိပြီးတော့လည်းဖြစ်တယ်
มามีเนตินยาโกสวยมีบิดอเลพเชเนอายุโกนลงด้วยเนมันติกาดาด้วยเนพัตตาเจ้าจะใส่เนสีตนาโลเชเนลอบาใส่สูเรดดอดาจีนูเรตัดดาภาษาชิโนผิวเปลี่ยนอาโทมุติงคาราเลโกสวยมีบิดอเลพเชเน จันทีเนสิโกสวยมีบิดอเลพเชเนดิขันนังอาวาโกสวยมีบิดอเลพเชเนอสวยมีไม่ใช่แบบไม่เชนัยบุโลสุโลบาเนอโอวาดาเสงาเชนอันนั้นนะงาโกดาโกเต็มเบดาโกเต็มเบลอเทนเลยยอดีเมียดลอมเมียดลอมเมียบางาเช เวทนาดีเมียดลอมเมียดลอมเมียบางไงเชติญญาดีเมียดลอมเมียดลอมเมียบางไงเชติงคาดาโนดีเมียดลอมเมียดลอมเมียบางไงเชวิญญาณีเสวิญญาณีเมียดลอมเมียดลอมเมียบางไงเชไงเชนันนาโทโดโยเวทนาติญญา ติงคาระวิญญาณุมะเมจันโตเจ้าอัตยุพิเสนากายุพิเสปิสุปันยุพิเสอตวิงายุพิเสอปิงายุพิเสจันเนยุพิเสนุญญาเนยุพิเสมะก้าวเนยุพิเสก้าวเนยุพิเสอวิกายุพิเสอนิกายุพิเสอโลโสโนยุโก งาอุสานะงาอุสามะโหงามะโหงาอิอัตตามะโหอปันติโนปัญญาภิเผ่นัยมันสอช่วยมีอะเตอนากะปิสุปันอะตวินอะเปอะจันอนุเนาะอัญญาอะกองอะนีอะเวภิเนาะเวทนาวุฒะมะโกติญญาวุฒะมะโกติงคาระวุฒะมะโกวิญญาณวุฒะมะโกงาอุสามะโห งามเฮงามอีอันตามเฮอมันตีโนยามชีเฮาในมันสวาชายามีงาเชนันนาดีโลชูมีเนยอาจารย์มีชีโนพยานเดบีดีโยนัยและยิงเวนีเวทนาในและยิงเวนีติญญาในและยิงเวนีติงคาดานโดในและยิงเวนี วิญญาณในและยิ่งเวนียิ่งเวนเนี่ยตามแม่เกณฑ์นี้ตามแม่เกณฑ์เราเจ้าลมยาวดีลมยาวเนี่ยงาใส่ลมยาวตัวบีหุตีเพราะว่าอธิพิมุกเกามีอาจิมยาโกเจตมุกบีบีผิวเผยเกษาผิวบีบีอีเกษาด้วยผิวเผยไม่ชินอบีหุตีลีโลนีหุ ตีลีโลนีหูอาเชมปูนากะงาโดอาพอเปียวเนี่ยโอวาดาเปนีจิจุมยาอ๋อสองยาเปวาเลเนี่ยเยกูเปียวแค่เนี่ยอาจารย์อาเชมปูนาฮอเนี่ยเดียวกูนาจายาเย่เตสาลีบาเดียวกูมาตีเขยาเปนีงาเชนโนหูเย่อาเชนนันนาเมทีกะ ตอดาบันพี่แค่ปงูแต่ทุกข์พอปีบาลเนี่ยเนาะเยอะกูเปลี่ยนแค่เนี่ยอาจารย์เอเชียนันนาตอดาบันพี่นี่ละตอดาบันส่วนหนึ่งปฏิเสธตมบุปผาส่วนเนี่ยเจ้าอาจารย์เสด็จพี่นี่ปงูปูดันด้วยอาพี่ตีบีพี่นี่เนาะเอ็นดิโลตีดาฮะตอดาบันไม่พี่เข็ง กายานาปุโรเจพิเนวิปัตนาชูสิงเดกะพิเศษปริคหันยาวกันเดกะตีลาเขวดูกาเตสะสิยาเสมาเดียนุโกอัมมาในมติโลชานานุโกอเกาหนุเทโลเอนานุโกตายานิเตเนนิเตโลสเวลานุสเวลานุสเวลานะอันใดพิอังปุโรอัตถุเดอปุโรเดอหุกันยาว ภาวะเตวิญญาณสันติพิยะเนสุดาฤโกไถติอัลยอสวาติยะนะเอติยะเทมะมติสุดากะอวิสสะเวตายะเนตะเนสุดาตะนาเว
swelanesudaga upadame yulaudesudaga kambe dido kanja pawate vinya pshede suyam kaya ajam pshede upadansane upadansane do jaule pshede lo suyama yeda jau ate ajam deya sinjin bongu pyayama aweza jaule pshede tanna jaule pshede upadan jaule pshede kan jaule pshede lo pyata ဣတိယံ အထုပ်ပြီးတော့နေတဲ့ယောဂီကဖြစ်ခါယုံနံကိုရှုမှတ်နေရင်ပဲဒီလိုအကြောင်းအကျိုးဆက်ဆက်ဖြစ်ပုံသူရဲ့ပါရမီအားလျော်စွာသူ့ပါရမီအားလျော်စွာတွေ့ပြီးတော့သဘောပေါက်သွားပါအဲဒီလိုကိုယ်တွင်းသဘောပေါက်ဖို့ကအရေးကြီးပါလေတဲ့ကိုယ်တွင်းနဲ့သဘောပေါက်တယ်ဆိုတော့ယုံမှန်ကောင်းကောင်းကင်းတာပေါ့ တရားအမထုတ်ပဲနဲ့စင်ကြီးယုံမြတ်ဆိုရင်တော့စာတွေ့လောက်ပဲရှိပါတယ်။အဲ့ဒါလောင်းနဲ့တော့ယုံမကကောင်းကောင်းမကင်းပဲရှိနေတတ်ပါနဲ့။ယခုအရှင်အနန္ဒမှာတော့တေဇာလေးပါးကိုသိမြင်ပြီးသောတာပန်ဖြစ်နေတဲ့အတွက်အထူးပြောစရာမလိုပါဘူး။နော်အကြောင်းအကျိုးဆက်ဆက်ဖြစ်နေပုံဟာကိုယ်တွေ့အဖြစ်ထင်ရှားပေါ်နေပါလေ။ဒါကြောင့် သောတပန်ဖြစ်နေတဲ့အတွက်လည်းအရှင်အနန္ဒမှာပတေဇာသမုပ္ပတ္တိယအနွေအားလွယ်ကူပေါ်လွင်တဲ့ကဲ့သို့ထင်နေတယ်လို့ဆိုပါလေ။ဟောနောက်ပြီးတော့အရှင်အနန္ဒဟာအကြအမြအများဆုံးတပြိတဝကဖြစ်တဲ့အတွက်ဘုလူဒအယမအိတရေယဟပုဂ္ဂိုလ်သူဖြစ်ပါသူက မြတ်စွာဘုရားကြွလေရာမအမြဲပါနေတဲ့အတွက်မြတ်စွာဘုရားဟောတဲ့တရားတွေကိုအကုန်လုံးကိုယ်တိုင်နာကြားပြီးတော့မှတ်သားရ။ဉာဏ်နာယုံမြတ်နဲ့နှုတ်သက်အာဂုံနဲ့ရရ။သူရဲ့မျက်ကွယ်မှာဟောတဲ့တရားတွေကိုလည်းအချားမထင်များထံမှာဉာဏ်နာပြီးမှတ်သားထားပါ။ အဲ့ဒီလိုနှုတ်သက်အာဂုံဆောင်ထားတဲ့တရားအစုဓမ္မခန္ဓာတွေဟာ၈၄၀၀ရှိတယ်လို့ဆိုပါပြိတ္တကသုံးဖို့အကုန်ပါပဲအဲ့ဒါကတော့ခရယာပရိနိဗ္ဗာန်စံတော်မူပြီးတဲ့အခါမှာဖြစ်ပါလိမ့်မယ်ပရိစ္ဆာသမုပ္ပတ်ပေါ်လွင်ပေါ်လျှောက်တဲ့အချိန်လုံးကတော့မြတ်စွာဘုရားဟောပြီးတရားဒေသနာကိုလည်း ဓမ္မခန္ဓာ၈တောင်း၄တောင်းရှိမယ်မဟုတ်ဒီပါအရှင်အနန္ဒမှညာကောင်းပုံကိုမဟာဝေတ္တနာတုတ်အထက္ကထာမှာဒီလိုပြထားပါအနန္တထေရအရှင်အနန္ဒမထေနီမဟာပညာတယပညာကြီးသည့်အဖြစ်ကြောင့်ဧကပဗုဒ္ဓရေထတဝါခြေတကြွခြေတလှမ်းခခဏအတွင်း၌တည်၍ သတ္တေယေဝသူတဝတကြိမ်ဒီတလည်းနာကြွေပုဏ္ဏအပု္ပ္ပံတိတဖံမမေယတော့ပဲတတိပတ္တသဟတာနိအေခယရှင်လုံးရှိသောပါဏအဖြစ်အပိုက်ပေါင်း၆တောင်းတို့ကိုပါဏရတ္တဂါထသဟတာနိ၄ပါဏရှိသောဂါထအဖြစ်ဂါထပေါင်း၁၀၀၀၅၀၀၀တို့ကို เอกัปปหาริเนวะตะเปญดีเนละเยวาโหปุญญะဖြစ်ละเยเกณฑิมั่มมิနိုင်เบอีတဲ့ဒီလိုပြထားပါတယ်ခြေတလန်းတွင်ဂါထာပေါင်း၁၅၀၀၀ကိုကြာနာပြီးမှတ်သားနိုင်တယ်အရကျက်နိုင်လဲဆိုတော့အမနာကိုအော့ဩစရာကောင်းပါလေနော်ဒါပေမဲ့ဂါထာပေါင်း15,000ခန့်အတွင်းမှာရွတ်ဆိုတဲ့သူကပြီးအောင်ရွတ်ဆိုနိုင်ပါမလားလို့စဉ်းစားကြရှိရွတ်တဲ့သူကပြီးအောင်ရွတ်နိုင်နေဖြစ်စေရွတ်နိုင်နေဖြစ်စေမရွတ်နိုင်နေဖြစ်စေကြာနာရလို့ရှိရင်ကျက်မှတ်နိုင်တဲ့စွမ်းကိုပြတယ်လို့ယူရမလို့ဖြစ်နေတယ်ဒီလိုမှမဟုတ်ရင်လည်းဧကပ္ပ ဟာရိနဝအယကိုတပ္ပဟုလို့ယူပြီးတော့တပ္ပဟုခေါ်တဲ့အချိန်ကာလအတွင်းလို့ယူနေတယ်သိစေရှိ
ตะเนมาเลปะโหชิบะตะโหโลอยู่ภิโตตะโหก่อนในอเฉิงกาลอตวินโนอยู่นี่แลเตสยาชิตะเนมาเลปะโหชิบะตะโหมาชิตโตมะมานายินสุโลชิยคุณนายเวชิยะคุคิดโตนายินเนสุโลชิยโตนายินชิตโตนายะตวินกาถาตะตองงาถองสุราดองมาตะนายินมา กาถางาถองยะย่อยะเลยเจ้าเราเนาะยุบผู้ยาเราตลอดแค่บาเลยแต่เจ้าอเกยอยู่เฉิงบ้านตะคู่อตวินมากาถาบ้าง1500ยุสุขอเปียวดูชิบากาโทกาถา1500ดองโทอาจารย์ตวินมาเป็นตะเจิงดีจายะอยู่ญะผิดะนึกแต่แจ่มั่นနိုင်เลยสุดากูดา ပြောလို့ရင်ဖြစ်တယ်လို့ယူသိပါလေ။ဟောနောက်ပြီးတော့ကျမ်းမှတ်ပြီနာတရားဆိုရင်လည်းမမေ့မပြောင်းတော့ဘူး။ကြောက်စာမှာထုထွင်းထားတယ်လို့ပဲ။ကျမ်းမှတ်ထားတဲ့အတိုင်းတည်မြဲနေတည်မြဲတည်နေပါနဲ့။အရှင်နန္ဒဟာယခုပြောခဲ့တဲ့အတိုင်းမှန်ညာကလည်းအလွန်ကောင်းနေ။ မြတ်စွာဘုရားဟောတော်မူတဲ့တရားတွေကိုလည်းအကုန်နှုတ်သက်ရနေတယ်။အရှင်သာရိပုတ္တရာဆရှိသောအချာယဟန်တို့များဟောပြောနာကိုလည်းပဲနှုတ်သက်ပြီးတော့မှတ်မိနေလဲဆိုတော့ဘုဒ္ဓတွေအလုံးကြွယ်ဝပြည့်စုံပြီးတော့နေတာပေါ့။ဒီလိုဘုဒ္ဓအကြံမြင်များတဲ့အတွက်ကြောင့်တဲ့အရှင်အနန္ဒမှာပသိစ္စသမုပ္ပါဒတရားဟာ လွယ်ကူပေါ်လွင်တဲ့ကဲ့သို့ထင်နေပါနဲ့ဟုတ်တယ်ယခုကာလနော်ပရိယတိဘုဒ္ဓတာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေမှာတော့ပသိစ္စသမုပ္ပါအကြောင်းအကျိုးဆက်ဆက်ဖြစ်ပုံကိုစင်ကြင်နိုင်လို့ရှိရင်တော်တော်တော့ပေါ်လွင်ထင်ရှားနေသေးတာပဲဘုဒ္ဓတာအယံမှာဣတရေယအရှင်နန္ဒာဆိုတော့ဘယ်ပြောစရာရှိတော့မလဲနော် လွယ်ကူပေါ်လွင်တယ်လို့ထင်နေမှာပေါ့နော်အင်းတို့ပဲမယ်ပသိစ္စသမုပ္ပါတရားတော်ဟာတင်းအကျိုးသောဘောအလိုအပြည့်နည်းနည်းချင်းနည်းအကြောင်းသောဘောအလိုအပြည့်နည်းနည်းချင်းသုံးဟောကြားနဲ့ဒေသနာအလိုအပြည့်နည်းနည်းချင်းလေးပတိဝေဒခေါ်နဲ့ကိုယ်၍တီးချင်းအလိုအပြည့်နည်းနည်းချင်းဆိုနဲ့ လေးပါးတော့အချင်းရလို့ဖြစ်နေနေပါအတိခက်ပါလေအဲ့ဒီလေးပါးတည်းကသင်္ခါရအစရှိသောအကျိုးတရားတွေဟာအဝိဇ္ဇာအစရှိသောအကြောင်းတရားကြောင့်ဖြစ်ပေါ်လာနေဆိုတာအလုံးအတိခက်ပါလေဘာကြောင့်လဲဆိုတော့အများသတ္တဝါတွေဟာယုံနာစင်ရတရားတွေကိုပဲဌာနာတွေအကောင်းတွေလို့ထင်နေကြပါလေအဲ့ဒါအဝိဇ္ဇာ အဲ့နာကိုလည်းအဝိဇ္ဇာမှမသိကြပါဘူးအဲ့ဒီလိုထင်နေတာအဲ့ဒီလိုထင်နေတာကိုလည်းငါပဲလို့နော်ထင်နေကြပြန်တယ်ဟောနောက်ပြီးတော့ချမ်းသာလို့ထင်နေတာတွေကိုရအောင်အားထုတ်နေတာအားထုတ်နေတာကိုလည်းတိဖြစ်ပေါ်လာတဲ့အကျိုးတရားသင်္ခရတရားလို့မသိကြဘူးချမ်းသာအောင်ငါကပဲပြုလို့အားထုတ်နေတယ်လို့ထင်နေကြပါဒါကြောင့် ကုလိုအကုလိုသင်္ခရတွေဟာအဝိဇ္ဇာကြောင့်ဖြစ်နေဆိုတဲ့အကျိုးသဘောကိုအမှန်တိုင်းသိဖို့ရဟန်အလွန်ခက်ခဲနဲ့နေပါလေအဲ့ဒါဟာအကျိုးသဘောအလိုအဖြစ်နဲ့နဲ့တတ်ထကံပိရတာပါပဲတဲ့နောက်ပြီးတော့ဘဝသေးစိတ်ဝိညာဉ်ဟာဘဝဟောင်းကကုလိုအကုလိုကံ သင်္ခါရကြောင့်ဖြစ်နေဆိုတာကသာပြီးအတိခက်ပါနေနေအဲ့ဒါအတိခက်ပုံကတော့ဟိုတနေ့ကအကျယ်ဖွေးပြပြီအဲ့ဒီအတိခက်ပုံကတော့တနေ့ကအကျယ်ဖွေးပြပြီပြောခဲ့ပါပြီနော်ဒါလည်းအကျိုးသဘောအလိုအဖြစ်နဲ့နဲ့အဋ္ဌကံပိရတာပါပဲနော်ဒါဖြင့်နံယုတ်တလယတနာစသောအကျိုးတရားတွေကလည်းဝိညာဉ် နာယုတ်စသောအကြောင်းကြောင့်ဖြစ်နေဆိုတာတွေဟာလည်းနေတူပဲအတိခက်နဲ့နဲ့အဋ္ဌကံပိရတွေကြီးပါပဲနော်
อเวสสะสัชชิโนจองเตยานิกะเอ็งคระสัชชิโนจุติยานิผิดพออองเจตุปิゅเนสังยัตตะเลสุดาเลอลออติขัพพะเนบาจอกเลสุโนตัตตวะนิกะกุหะโกปิゅโลโลผิดเนโลติโลเลตะชูกะทีนิจะตะชูกะโนนะเปมะพะยะนะคิงกะพันเซโลผิดเนโลเลทีนิจะบาเนตะชูกะโน ปุญญะตุอโลโลผิดเดโลแลเทนิจะบาเนอเวสสะสัชชิโนอาจารย์เจ้าผิดเนสุดาโกอะเมอาภิมะติมะเมียนนั่นจะบาวุดาจองอเวสสะสัชชิโนอาจารย์เตียฤกะผิดเสเนสุนอาจารย์ผิดจินะโพหันอติขะเนเนเนกัมปีระดามีบาเน แกยอกีโลเฉิงก็แลกုံตั้วเปลี่ยนมีดิโลเนเวตอดาเมเนาะแต่เจ้ามตริจายิสาปิสุปังไคนะมะบากูติโมอากองเนี่ยแหละปิสุปังไคนะมะตะบาวะเลยาติโมอากองมีเนาะเนยะเนสิยะชันนะกูมูยะเสอมูยะเนยะปอตะติเตยากูจิจิมะมัฏฐามีเนาะมะลิยอโลมะตินโลเนาะวิริยะเตยาโนผิมีมีเนาะไดฐานะเนเฉิงไหนยอกเดที ทักกะทักกะเจ็งบ้องเหมียสวนะติกะมีรสุมันนิปิจา